ဘစီကလည်း40နာကတ်လာပြီဆိုတော့တက်လို့မရတော့ရရင်မကောင်းတော့ကိပါရီအသင်းဂျာစီနဲ့မစီနံပါတ်နဲ့မစီနံမယ်နဲ့အဲ့လိုမျိုးတွေနဲ့ဂုဏ်ပြုပေးပါမယ်အားလုံးပဲမင်္ဂလာပါကျွန်တော် 90 minutes ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်တို့တင်ဆက်မယ့်ပွဲကတော့အာဂျင်တီးနားနဲ့ကိတ်ဖာဒီရဲ့32သင်းရှုံးထွက်ပွဲစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီလေးမင်္ဂလာပါမင်္ဂလာပါကိုကြီးကိတ်ပါဒီကဘယ်ပါလာလို့မောင်း32တင်းအောင်ဒီစင်းကိုရောက်လာတဲ့အသင်းတွေကဘယ်အသင်းကိုမှတော့ short တော့လို့မရတော့ဘူးဒီပွဲမှာတော့ကိတ်ဖာဒီချက်ဆိုင်အာဂျင်တီးနားကိုပို့ပြီးတော့ကြည်တင်တယ်ဒါပေါ့ဒီဘက်စားဆုံးနော်တုံတူရောက်တယ်လို့ဝင်တယ်ရာခိုင်နှုန်းကကြည့်မယ်ဆိုရင်တော့အာဂျင်တီးနားကတော့နိုင်ဖို့ရာခိုင်နှုန်းပိုများတာပေါ့လေဒါပေါ့ဒါပေမဲ့အမှတ်မထင်ဖြစ်သွားနိုင်တာရဲ့ရှိနေတာဆိုတော့ကျွန်တော်အမှတ်မထင်ဆိုလို့ကျွန်တော်ကနက်စရာကြီးဟောဂိမ်းနဲ့ဟေဂိမ်းကိုပြောက်တာလေဟေဂိမ်းကိုပြောက်တဲ့နက်စရာကြီးကပြောရတဲ့ကိတ်ပါဒီကတဲ့ရှုံးထွက်32တင်းမှာအာဂျင်တီးနားဒုက္ခပေးမယ်တဲ့ဒုက္ခပေးမယ်ဆိုရှိတဲ့တင်းပေါ့လေအာဂျင်တီးနားကတော့ပရိုတီယိုကပြိသက်တယောက်ကပဲ Everest ပုံစံထောက်ပြီးတော့မွေးတယ်နေနဲ့ဖျားစာကြီးပြီးစူတောင်းနေတယ်ကဘာပလာတော့ဆန်းတော့ဆန်းဘိုင်လမ်းမသိပါတယ်ကျွန်တော်နေမှာပုံလေးအဲ့ကဘာပလာတစ်ခုမှာပဲအာဖရိကဘက်ကနေလို့ဓပုံနဲ့မီးရှို့ပြီးအောက်လမ်းနဲ့လောက်တာအဲ့ပွဲပဲနောက်ပွဲကျတော့နေမှာ injury ဖြစ်ပြီးတော့ဂျာမနီနဲ့ပွဲမပါတော့ဂျာမနီရဲ့7 win နဲ့အဲ့ဒါရတော့ short တော့မရဘူးဘာလို့မသိဘူးဒါတွေကလည်းသူတို့ယုံကြည်ရရင်ဟောလေကိတ်ပါတွေကဆန်းတော့ဆန်းနေပြသူတွေ့ရစပိန်နဲ့စတွေ့တယ်စီကန်တယ်ဟောတပွဲရောဗျာဥရုဂွေးနဲ့ကြတော့လေဂွေးပါစသွင်းတယ်အောင်မခံလာမဲ့2-1နဲ့ဥဆောင်တော့ရှုံးပြီပေါ့ဒီပွဲတော့ရှုံးဝင်မရဘူးဆိုတော့လေဥရုဂွေးကလည်းအမားတွေများပြီးတော့သူတည်ထက်ကန်တယ်အဲ့တော့ sorry နဲ့တပွဲကြတော့လေတည်ထက်ကန်တယ်တော့အေးဆေးပဲလေသူကလည်းဒီနေ့ကမ္ဘာဖလားမှာသူကလည်းစပြိုင်တာဆိုတော့သူ့ရဲ့ပထမဆုံးတွေးကြုံမှာဒီအဆင့်ကြီးရောက်လာရဲဆိုတော့ဒါသူတို့တော့မစိုးပြောရမှာပေါ့လေဒီအဆင့်မှာရှုံးပြီးတဲ့ပြန်ရရင်လည်းသူတို့တော့ကမစိုးဘူးမျက်နှာမငယ်ဘူးလေမိနစ်90အပြင်ဟိုနာကျင်ချင်းဘိုးတွေပိုင်းနဲ့ပယ်နယ်တီထိတော့ဆွဲခေါ်မယ်လို့ကျွန်တော်တို့ထင်တယ်အတက်နိုင်ဆုံးပေါ့လေဒါပေမဲ့တစ်ဖက်မှာလည်းမက်ဆီကလည်းနောက်ဆုံးအုပ်စုပွဲမှာသူကပွဲချိန်တင်မကန်သွားဘူးနောက်ဆုံး80ကျော်လောက်ပြန်လာဖိကသွင်းတယ်သူကလည်းအနားယူလာတဲ့အချိန်ကအများကြီးရတာသူ့အနေနဲ့လည်းအဲ့ဆိုတော့ကျွန်တော်လူစင်းမဲ့ကြည့်ရင်တော့ကိတ်ပါတရားတိတ်ထူးဆိုလို့ပြောစရာမရှိပါဘူးကျွန်တော်လည်းတိတ်တည်းတော့မပါဘူးကိုသမားလောက်ပဲနော်ကိုသမားဖိုစင်ညာ40နဲ့ဖိုစင်ညာ40နဲ့လောက်ပဲကျွန်တော်တင်လိုက်တာအာဂျင်တီးနားမှာတော့များတယ်ဗျအခုဆိုဒီမာရီယာတော့မပါတော့ဘူးသူမပါလည်းမျိုးပြကြည့်လို့တော့မကောင်းဘူးအာဂျင်တီးနားကလည်းနောက်ဆုံးအုပ်စုပွဲကိုကန်သွားတာသူကတသင်းလုံးကြီးပေါင်းချိန်ပြီးတော့အရန်နေနဲ့ကန်သွားတယ်သူ့ရဲ့အရန်အင်အားလည်းတောင်းတယ်နော်ကုံတော့ကစားသမားတွေကလည်းပထမ first line နဲ့ဝင်နိုင်တဲ့ကစားသမားတွေပဲဆိုတော့သူ့ရဲ့ဒီအသင်းကလည်းတောင်းနေတယ်ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတယ်လေဟိုအသင်းကြီးနဲ့အသင်းသေးလေးဆိုပေမဲ့အသင်းသေးလေးဆိုတာလည်းခုမှအစပြိုင်တဲ့အသင်းဖြစ်ပြီးတော့ပါလာတယ်ဂိုးရဇက်ကတော့ကိုဝိုင်းပဲကိုအာဂျင်တီးနားဖန်ဆိုတော့ကိုကတော့ဂိုးရဇက်ကိုတော့3-1လောက်တော့ခံမှန်းဒီကတော့တကူပြန်ပေးမှာပေါ့ဘူးတော့ပြန်ပေးမယ်နည်းနည်းပထမပိုင်းတော့ရုံးကန်သွားမှာဒါပေမဲ့ချိန်တန်းတော့အာဂျင်တီးနားပဲနိုင်သွားမှာပဲသိတာပဲရန်ကွာဟာတယ်နော်ဒါပေမဲ့ကိုဘက်အသင်းပေါ့ကိဗာလီကလည်းစပိန်တို့ဒီဥရုဂွေးတော့သူကရှင်ဆော့လာပြီဆိုတော့ယုံကြည်ကြတယ်နည်းနည်းတော့မြင့်နေမယ်နောက်သူတို့မှာဒီက pressure မရှိသူတို့ကရှုံးနိုင်အသင်းကြီးမျိုးကိုထိတဲ့ရင်ဆိုင်ရတယ်ဆိုတာသူတို့လည်းဂုံနေကြဘူးတစ်ခုမှမရှိဘူးကိုတော့ပြန်မရနိုင်ဘူး1-2 စီပေါ့အချိန်မိုးလေးရောက်သွားရင်တော့နည်းနည်းအန်ဩစရာကောင်းသွားပြီဝူးဝါးရဖြစ်ကုန်တယ်ဘစီကလည်းသူလည်းဒီက30ရန်40နာကတ်လာပြီဆိုတော့တက်လို့မရတော့ရရင်မကောင်းတော့စောစီပွဲဖြတ်ထားမှစိတ်ချမှာဟုတ်တယ်ကိတ်ပါဒီအဲ့ဒါကိုပဲနောက်စိတ်မတက်ရင်နည်းနည်းဒုက္ခပေးခဲ့မယ်သူတို့အဲ့လိုတော့စိတ်မျိုးနဲ့ကမ်းမယ်ထင်တယ်ကျွန်တော်တို့ဒီကိတ်ပါဒီသမရကနေပြီးသူတို့ကမက်ဆီကိုဂုဏ်ပြုမှုတွေလုပ်ပေးမယ်ဆိုပြီးတော့လည်းသူတို့ရှိတယ်ဒီပွဲကလည်းဒီကိတ်ပါဒီအသင်းဂျာစီနဲ့မက်ဆီနံပါတ်နဲ့မက်ဆီနံမယ်နဲ့အဲ့လိုမျိုးတွေနဲ့ဂုဏ်ပြုပေးမှာလေအဲ့လိုပွဲလည်းရှိတယ်ဒီပွဲမှာအဲ့ဆိုတော့သူတို့ကြာပေါ့လေစောင့်ကြည့်ရမယ်ပွဲဆိုတော့သိကြပါတယ်လမ်းကြောင်းရအောင်ချက်တော့ကျွန်တော်နည်းနည်းအာဂျင်တီးနားလမ်းကြောင်းအာဂျင်တီးနားလမ်းကြောင်းကသူကဒီတဆင့်ထက်တက်သွားမယ်ဆိုနောက်တွေ့ရမှာဩစတြေးလျရဲ့အီဂျစ်ရဲ့နိုင်တဲ့အသင်းနဲ့တွေ့မှာဆိုတော့ဟို final မှာအာဂျင်တီးနားနဲ့ဘယ်သင်းတွေ့နိုင်ရှိပြင်သစ်ပဲတွေ့နိုင်မယ်လို့တော့ထင်တယ်ဘာဖြစ်လို့တစ်ဖက်ကလည်းပြင်သစ်ကအရန်ကောင်းအရန်ပြင်သစ်ကတော့တကယ်လက်ဖြားခါရှိလေတော့ဘာမှပြောစရာမလိုဘူးဖြစ်နေအခုချိန်မှာ